တော့ကျွန်တော်တို့တွေဒီအသီးအနှံတစ်ခုခုကိုစားတဲ့အခါမှာတချို့တွေကအဲ့ဒီအသီးအနှံမှာပါလာတဲ့အဆီကိုမျိုးချကြတယ်တချို့ကျတော့လည်းအဲ့ဒီအဆီကိုထွေးထုတ်ပြကြတယ်ဥပမာအပြင်ဒီဦးလန်းချောင်းတွေကခြေဖြတ်လို့မရတဲ့ဒီမာလကာသီးအဆီတို့နောက်ဖရဲသီးအဆီတို့နောက်လိမ္မော်သီးအဆီတို့ဒီလိုအဆီတွေကိုတချို့တွေကျတော့မျိုးမချရဲပဲနဲ့ထွေးထုတ်ပြကြတယ်ဒီအဆီတွေကိုသူတို့ကဘာကြောင့်မျိုးမချရဲတာလဲဆိုတော့ဒီအဆီတွေကဒါဦးလန်းချောင်းတွေကနေပြီးတော့ခြေဖြတ်လို့မရတဲ့အတွက်ကြောင့်မို့လို့ဒီဦးလန်းချောင်းတွေကိုဆင်းသွားပြီးတော့ဦးအတက်မှာဒီဦးအတက်ထဲကိုဝင်သွားပြီးတော့ဦးအတက်ကိုပိတ်ဆို့ပြီးတော့ဦးအတက်ရောင်စီရဲဆိုတဲ့အယူအဆကြောင့်ဖြစ်ပါတယ်ဒီအယူအဆကလည်းဒါလွယ်လွယ်နဲ့ဖြစ်လာတဲ့အယူအဆတော့မဟုတ်ပါဘူးတချို့ဦးအတက်ရောင်တဲ့လူနာတွေမှာဒီဦးအတက်ကိုဖြတ်ထုတ်ပြီးတဲ့အခါမှာဒီအဲ့ဒီဖြတ်ထုတ်လိုက်တဲ့ဦးအတက်ထဲမှာဒီလိုမျိုးမာလကာသီးအဆီတို့ဒီစတဲ့ဒီဦးလန်းချောင်းကခြေဖြတ်လို့မရတဲ့ဒီအဆီတွေနဲ့ဒီဦးအတက်နဲ့ရောထွေးပုတ်ပွနေတာကိုဒီတွေ့ရတဲ့ယောဂရာဇဝင်တွေရှိခဲ့လို့ဖြစ်ပါတယ်ဒါဆိုရင်ဒီလိုမျိုးဦးလန်းချောင်းတွေကနေပြီးတော့ခြေဖြတ်လို့မရတဲ့အဆီတွေကိုကျွန်တော်ကမျိုးချမယ်ဆိုရင်ဒီဦးအတက်ရောင်စီရဲဆိုတာတကယ်ဟုတ်လားမဟုတ်ဘူးလားဒါဟာဒီတိုက်ဆိုင်မှုတက်တက်ပဲလားဆိုတာကိုဒီဗီဒီယိုမှာပြပြပေးတော့မှာဖြစ်ပါတယ်ဒီအကြောင်းအရာကိုမပြောခင်မှာမိတ်ဆွေတို့ကိုမေးခွန်းလေးတစ်ခုလောက်မေးချင်ပါတယ်အဲ့ဒီမေးခွန်းကဘာလဲဆိုတော့ဒီဦးအတက်ကကျွန်တော်တို့ခန္ဓာကိုယ်အတွက်ကောင်းကျိုးပြုလားဒါမှမဟုတ်ဆိုးကျိုးပြုလားအဲ့တော့ကောင်းကျိုးနဲ့ဆိုးကျိုးနဲ့ဘယ်ဓာကပိုများမယ်လို့ထင်ပါတယ်လဲတော့မိမိရဲ့အထင်မြင်ယူဆချက်ကို comment မှာရေးသွားပေးလို့ရပါတယ်။ဒီမေကွန်းရဲ့အဖြေကိုဒီ video ရဲ့နောက်ဆုံးမှာပြပြပေးမှာဖြစ်ပါတယ်။အဲ့တော့ဒီအစီတွေကိုမျိုးချမယ်ဆိုရင်ဒီဦးအတက်ရောင်စီတယ်ဆိုတာတကယ်ဟုတ်လားမဟုတ်လားဆိုတာကိုသိဖို့အတွက်ကဒီဦးအတက်ရောင်ခြင်းအကြောင်းကိုအနည်းငယ်သိဖို့လိုပါတယ်။အဲ့တော့ဒီဦးအတက်ဆိုတာကကျွန်တော်လူတိုင်းမှာရှိတယ်။အဲ့တော့ဘယ်နေရာမှာရှိလဲဆိုရင်ဒီကျွန်တော် one byte ရဲ့ဒီညာဘက်အောက်ဖက်နားပေါ့နော်။တနည်းအားဖြင့်ပြောမယ်ဆိုရင်တော့ဒီညာဘက်ပေါင်ထိပ်ရဲ့အပေါ်နားလေးမှာဦးအတက်ကတည်ရှိပါတယ်။အဲ့တော့ဒီဦးအတက်ဆိုတာတကယ်တော့ဒီဦးမာကြီးရဲ့ဘေးမှာသူကအပိုထွက်နေတဲ့ကျွန်တော်လက်ချောင်းပုံစံဒီအခေါင်းပေါက်ပါတဲ့အတက်လေးတစ်ခုဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးဒီအခေါင်းပေါက်ပါခြင်းကလည်းဒါဦးတက်ရောင်ခြင်းကိုဖြစ်စေတဲ့အကြောင်းရင်းဖြစ်ပါတယ်အဲ့တော့ဘာကြောင့်လဲလို့ဆိုတော့ဒီဦးတက်ရဲ့အခေါင်းပေါက်လေးကကျင်းမြောင်းတဲ့အတွက်ကြောင့်မို့လို့အဲ့ဒီအခေါင်းပေါက်ထဲကိုဒီပစ္စည်းတစ်ခုခုသာဝင်သွားမယ်ဆိုရင်သူကပြန်ထွက်ဖို့အတွက်ခက်ခဲသွားရောအဲ့ဒီခါမှာဒီအဲ့ဒီပစ္စည်းကဒီဦးတက်ရဲ့ဒီအခေါင်းပေါက်ထဲမှာသူကအကြာကြီးရှိပြီးတော့ကြာလာတဲ့ခါမှာသူကပုတ်ပွားလာမယ်အဲ့တော့ပုတ်ပွားပြီးတော့အထဲမှာဒီဘက်တီးရီးယားပိုးတွေပေါက်ဖွားလာပြီးတော့ဒါဦးအတက်ရောင်တာကိုသူကဖြစ်စေလို့ဖြစ်ပါတယ်အဲ့တော့ဦးအတက်ရောင်စေတဲ့အကြောင်းရင်းတွေကဒီနံပါတ်1ကကျွန်တော်ဝင်းချုပ်တဲ့သူတွေပေါ့အဲ့တော့ဝင်းချုပ်တဲ့သူတွေမှာဒီဝင်းကအရင်ကမာတဲ့အတွက်ကြောင့်မလို့အဲ့ဒီမာခဲနေတဲ့ဒီမစင်တွေကကြာလာတဲ့အခါမှာဒီကြောက်ခဲလိုမျိုးအတုံးလေးတွေဖြစ်သွားပြီးတော့အဲ့ဒီအတုံးလေးတွေကဒီဦးအတက်ထဲကိုသွားပိတ်ပြီးတော့ဦးအတက်ရောင်စေတာဖြစ်ပါတယ်နောက်နံပါတ်2ကကြတော့ဒီခန္ဓာကိုယ်ရဲ့ကိုပိုးဝင်တဲ့အခြေအနေဖြစ်ပါတယ်ဒီကျွန်တော်တို့ခန္ဓာကိုယ်ရဲ့ဒီဘယ်နေရာမဆိုးပေါ့နော်ခန္ဓာကိုယ်ရဲ့ဘယ်အင်္ဂါအစိတ်ပိုင်းကိုမဆိုးဒီဘက်တီးရီးယားပိုးတွေဝင်တဲ့အခါမှာဒီကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိတဲ့ကိုယ်ခံအားစနစ်တွေဖြစ်တဲ့ဒီပြန်ရည်ကြိတ်တို့ပြန်ရည်တ िश ူတို့အဲ့ဒါတွေကရောင်ရမ်းမှုတွေဖြစ်တယ်အဲ့တော့ဒီဦးအတက်ထဲမှာလည်းပဲဒီပြန်ရည်တ िश ူတွေရှိတဲ့အတွက်ကြောင့်မို့လို့ဒီခန္ဓာကိုယ်ထဲကိုပိုးဝင်ပြီဆိုရင်အဲ့ဒီဦးအတက်ထဲမှာရှိတဲ့ပြန်ရည်တ िश ူတွေကလည်းသူကရောင်ရမ်းလာတယ်အဲ့လိုရောင်ရမ်းလာပြီးတော့ဒီဦးအတက်ရဲ့ကနဒီအခေါင်းပေါက်လေးကိုတွားပြီးတော့ပိတ်ဆို့စေပြီးတော့ဦးအတက်ရောင်တာကိုဖြစ်စေပါတယ်နောက်နံပါတ်3ကတော့ဥယောင်ခြင်းဖြစ်ပါတယ်အဲ့တော့ဒီဥယောင်ခြင်းကိုဖြစ်စေတဲ့ဒီဘက်တီးရီးယားပိုးတွေကဒီဥအတက်ထဲကိုပြန့်နှံ့လာပြီးတော့ဥအတက်ကိုရောင်ရမ်းစေတာဖြစ်ပါတယ်အဲ့တော့ဒါအပြင်ကျွန်တော်တို့ဒီ1 byte ထဲမှာရှိတဲ့ကင်ဆာယောဂါတွေနောက်ဒီတန်ကောင်းလိုမျိုးဒီကပ်ပါးပိုးတွေခန္ဓာကိုယ်ထဲကိုဝင်ပြီဆိုရင်လည်းပဲဒီဥအတက်ရောင်တာကိုဖြစ်စေပါတယ်အဲ့တော့ဒါဆိုရင်ဒီကျွန်တော်အပေါ်မှာပြောခဲ့တဲ့ဒီဥလန်းချောင်းတွေကခြေဖြတ်လို့မရတဲ့ဒီအဆီတွေကိုကျွန်တော်တို့ကမျိုးချမိမယ်ဆိုရင်ဒါဥအတက်ရောင်စေတယ်ဆိုတာရောတကယ်လားပေါ့အဲ့တော့ဒီအကြောင်းအရာကိုသိဖို့အတွက်ဒီဦးတက်ရောင်ပြီးတော့ကျွန်တော်ဖြတ်ထုတ်ထားတဲ့လူနာတွေကိုဒီ retrospective study လို့ခေါ်တဲ့လေးလာမှုတစ်ခုလုပ်ကြည့်တဲ့အခါမှာဒီအဲ့ဒီလူနာတွေတဲကဒီအ ਨੇ အချင်းမှာဒီသူတို့ရဲ့ဦးအတက်ထဲမှာပေါ့နော်ဒီဖြတ်ထုတ်ထားတဲ့ဦးအတက်ထဲမှာဒီအစိအဆန်တွေနောက်တစ်ခုကဒီဟိုအပင်ရဲ့အစိပိုင်းတွေပေါ့နော်တနည်းအားဖြင့်ပြောမယ်ဆိုတော့ဒီကျွန်တော်တို့စားလိုက်တဲ့ဒီအသီးအနှံတွေပေါ့အသီးအရွက်တွေပေါ့ဒီအစိပိုင်းတွေကိုဒီဦးအတက်ထဲမှာတွေ့ရတယ်လို့ဆိုပါတယ်ဒါပေမဲ့ဒီတွေ့ရှိချက်ကတော့ဒါရာဂိုင်နှုန်းတော့တော်တော်နည်းပါတယ်ဒီတော့အနှစ်ချုပ်ပြောရမယ်ဆိုရင်ဒီဦးတက်ရောင်စီတဲ့အကြောင်းအရင်းတည်းမှာဒီဦးတက်ရဲ့အခေါင်းပေါက်ထဲကိုပိတ်ဆို့နိုင်တဲ့မြည်သည့်အရာမဆိုပါဝင်တဲ့အတွက်ကြောင့်မို့လို့ဒီကျွန်တော်တို့ကဒီခြေဖြတ်လို့မရတဲ့အဆီတွေကိုမျိုးချမိမယ်ဆိုရင်လည်းဒါဦးတက်ရောင်စီတဲ့အလားအလာကိုဖြစ်စေပါတယ်။အဲဒါပေမဲ့ရာဂိုင်းတော့တော်တော်နဲပါတယ်။အဲ့တော့ဒီအဆီတွေကိုမျိုးချတိုင်းတော့ဒါဦးတက်ရောင်မှာတော့မဟုတ်ဘူး။ဒါပေမဲ့အဲ့လိုမျိုးချတဲ့လူတွေကရာဂိုင်းတော့အနှဲငယ်ကတော့ဦးတက်ရောင်နိုင်တဲ့အလားအလာရှိပါတယ်။အော်ဒါကြောင့်မို့လို့ကျွန်တော်ကဒီအသီးအနှံတွေစားတဲ့အခါမှာဒီဦးလန်းချောင်းတွေကခြေဖြတ်လို့မရတဲ့ဒီအဆီတွေကိုမျိုးမချဘဲနဲ့ထွေးထုတ်ပစ်ထားကြတော့ဒါဦးတက်ဒီအဆီတွေကြောင့်မို့လို့ဖြစ်နိုင်တဲ့ဦးတက်ရောင်စီတဲ့အလားအလာကိုတော့ရောကြစေမှာပါ
တော့အခုဆက်လက်ပြီးတော့ဒီကျွန်တော်အပေါ်မှာမေးထားတဲ့မေးခွန်းဖြစ်တဲ့ဒီဥဒက်ကကျွန်တော်ခန္ဓာကိုယ်အတွက်ကောင်းချိုးပြုလားဆိုးချိုးပြုလားဆိုတဲ့မေးခွန်းကိုဖြေပေးပါမယ်။ဟောတကယ်တမ်းတော့ဒီဥဒက်ကကျွန်တော်ခန္ဓာကိုယ်အတွက်ကောင်းချိုးကြီးကြီးမားမားမရှိတဲ့အပိုအင်္ဂါတစ်ခုဖြစ်ပါတယ်။ဒါပေမဲ့ဒီတချို့သောယူဆချက်တွေမှာတော့ဒီဥဒက်ကဒီခန္ဓာကိုယ်ရဲ့ကိုယ်ခံအားစနစ်ကိုအထောက်အကူပြုတယ်လို့ယူဆထားတာတွေတော့ရှိပါတယ်။ဟောဒါပေမဲ့လည်းဒီဥဒက်ကြောင့်ရလာမယ်ဒီကိုယ်ခံအားထက်ဒီဦးတက်ရောင်လို့ကျွန်တော်ခံစားရမဲ့ဒီယောဂရဲ့ပြင်းထန်မှုကပို့ပြီးတော့အစမတန်များတဲ့အတွက်ကြောင့်မို့လို့ဒီဦးအတက်ကကျွန်တော်တို့ခန္ဓာကိုယ်အတွက်စိုးချိုးပို့များတဲ့အင်္ဂါလို့ပြောရမှာပါ။အဲ့တော့အခုလောက်ဆိုရင်ဒီခြေဖြတ်လို့မရတဲ့အဆီတွေကိုမျိုးချခြင်းကဒီဦးတက်ရောင်စီတဲ့အလားအလာကိုအနှဲငယ်မြင့်တက်စေတယ်ဆိုတာကိုသိရှိသွားလို့ပြီလို့ယူဆပါရစေ။အဲ့တော့ဒီဗီဒီယိုကမိတ်ဆွေတို့အကျိုးရှိရဆိုရင်တခြားလူတွေသိအောင်လည်းမျှဝေပေးပါ။အားလုံးကိုကျေးဇူးတင်ပါတယ်။